Hello, guys and girls. My name is Wine for Glory again from scientificora.org. အဲ့ဒါဒီသင်္ကန်းမှာမိတ်ဆွေတို့ကျွန်တော်က PHP ရဲ့ escaping လေးအကြောင်းလေ့လာအောင်မယ် escaping နဲ့ပတ်သက်ပြီးကျွန်တော်နှစ်ပိုင်းလေ့လာမယ်တစ်ပိုင်းကကြတော့တာမန် escaping နေokay escaping နဲ့ပတ်သက်ပြီးစမယ်ဆိုကျွန်တော်တို့ကဒီ single code လေးကို escape လုပ်ခြင်း hori ရဲ့သင်္ကေတဖြစ်တဲ့ဒီသင်္ကေတလေးကိုဒီတင်ဂီတာလေးစင်ကေကုန်လေးကို escape လုပ်ခြင်း backward slash နဲ့ escape လုပ်လို့ရတယ် okay what damn အဲ့တော့ကျွန်တော်ကလာပြီးတော့ဖြတ်လိုက်မယ်ပြီးရင်ကျွန်တော် double quote ကို escape လုပ်ခြင်းရောရပါတယ် backward slash နဲ့ပဲ escape လုပ်လို့ရတယ်ဘောသေမေးစိုးတဘောမပေါက်သေးဘူးကျွန်တော်အလုပ်လုပ်ပြရမယ်ဆိုတော့ဒီစားတဘောပေါက်သွားလိမ့်မယ်ပြီးရင်ကျွန်တော်ကဟဲ့ဒီ backward slash ကို escape လုပ်ခြင်းရော main question အဲ့ဒါပါနဲ့လဲကျွန်တော်တို့က backslash နှစ်ချက်နဲ့ escape လုပ်လို့ရတယ်ဟုတ်ပြီနော်အဲ့တော့နောက်ထပ်ကျွန်တော်ကထပ်ပြီးတော့ escape လုပ်ချင်နေတယ်ဒေါ်လာဆိုင်ကို escape လုပ်ချင်ရော backslash နဲ့ဒေါ်လာဆိုင်ကို escape လုပ်လို့ရတယ်တခါတည်းမှတ်ထားမယ်ကျွန်တော်ကနောက်ကိုကန်တာ backslash ရှေ့ကိုကန်တာ forward slash okay အဲ့တော့လက်တွေ့ကျွန်တော်တွားဆန်းကြည့်မယ် single quote escaping double quote escaping backslash escaping ပြီးရင်ဒေါ်လာဆိုင် escaping ပြီးရွှေမှာ၄မျိုးကျွန်တော်လေ့လာသွားမယ်ခုကျွန်တော်ဒီကောင်က PowerPoint ကိုခဏပိတ်ထားမယ် PowerPoint လေးရကြောင်းကွန်ပျူတာအတန်မြင်ပါဆိုတဲ့အဲ့ကွန်ပျူတာမြည်တဲ့ CPU rendering လုပ်နေတဲ့အတန်အပေါ်ကျွန်တော်တို့ video တွေကိုဝင်သွားမှာကျွန်တော်ဆိုလို့အဲ့တော့စာပြီးကျွန်တော်က number 1 escape လောက်တော့မယ်ဘာလို့ escape လောက်လဲဆိုတော့ကျွန်တော်ဥမာဆိုကြပါဆိုdollar sign string string တခုဆိုတဲ့ variable တခုတည်ဆောက်လိုက်မယ်ကျွန်တော်စာရတက်ဖို့တိမ်မှဖြစ်တဲ့အတွက်ကြောင့် double quote နဲ့ရေးတယ်ခဏတက်ဖို့ဆို double quote လို့လားမလို့ဘူးဒါ recap လုပ်ပေးတာเนาะအဲ့တော့ကျွန်တော်လာပြီးတော့ there is a big double quote နဲ့ dog ဟုတ်ပြီเนาะ at the BACK YERT backyard okay get အဲ့တော့ bad dog မတော် bad dog ကိုအထူးပြုတဲ့အနေနဲ့ပါရလဲ double quote ထဲမှာထည့်ထားကျွန်တော်နှစ်ခုထည့်လိုက်မယ် bad dogအဲ့တော့ there is a big dog at the backyard အဲ့တော့ဘာပြောချင်တာလဲအဓိကအရင်ကြီးကျွန်တော်တို့ဘာရေးချင်တာလဲကျွန်တော်တို့ကဒီမှာလာပြီး bad dog လေးမှာတကယ်အဖြေထုတ်တဲ့အခါကျရင်ကျွန်တော်ဒီလိုလေးဖြစ်စေချင်တာပေါ့ဒီမှာလာပြီးတော့there is a double goat နဲ့ဒီမှာလာပြီး bad bad dog dog bad dog at the backyard လို့ဖြစ်ချင်တာဟုတ်ပြီဘာလေးကိုလဲဒီကောင်လေးကိုအထူးပြုရဲ့အနေနဲ့ double goat လေးထားချင်တာခန္ဓာ double goat မှာ PHP က double goat ကိုသုံးထားပြီးသားဖြစ်နေတဲ့အတွက်ကြောင့်လာရှုပ်သွားတယ်ဘလို့ရှုပ်သွားအောင်ကျွန်တော်တေချာပြရမယ်ဒါလေးကို copy ကူးလိုက်မယ်ပြီးရင်ဒီမှာလာပြီးတော့လာပြရမယ်ဘလို့ရှုပ်သွားတော့ PHP ကအခုတေချာကြည့်ချင်ရင်ကျွန်တော်ဒီမှာအဖွင့်ပြီးရင်တော့ဒါကအပိတ်တဲ့ဒီမှာအဖွင့်နဲ့အပိတ်နဲ့ဆိုတော့ဒါတအုပ်စုဖြစ်သွားရေဟုတ်ပြီနော်ပြီးရင်ကျွန်တော်ကဒီမှာအဖွင့်နဲ့ဒီမှာအပိတ်တဲ့ဒါကတအုပ်စုဖြစ်သွားရေနှစ်အုပ်စုကြားထဲကဘကောင်လွတ်သွားလဲဘက်ဒေါ့လွန်ရောဘက်ဒေါ့လွတ်သွားတယ်နော်အဲ့တော့ဒီမှာလာပြီးတော့ opening double quote closing double quote ဒါကကျွန်တော်ဟို expression တစ်ခုဒီမှာလာပြီး opening double quote closing double quote ဒီကောင်ကတော့ expression တစ်ခုဒီမှာကျတော့ဘက်ဒေါ့ကကျတော့ expression ထဲမှာလွတ်နေတယ်ဟုတ်တယ်မလားအဲ့တော့ပြဿနာတက်သွားဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်တို့ကဒီလိုဖြစ်သွားတာပေါ့ dollar sign fstr first string က there is a ဆိုဖြစ်သွားတယ်အဲပြီးတော့ကျွန်တော်က second string ကကြတော့ second ဟုတ် second string ကကြတော့ at the BACK YERT bug ဖြစ်သွားတယ်ဂျာရီကဘာလို့လွတ်နေလဲ BAD bug DOG dot bug dot လွတ်နေတယ်လွတ်တာနဲ့ပြဿနာရှာမှာပဲလीเนาะဘာကြောင့်လဲအဖွင့်ပိတ်ယူဆပုံ PHP အနေနဲ့လွဲသွားခဲ့တယ်ဒီမှာအဖွင့်ဒီမှာအပိတ်လို့ထင်တယ် and ဒီမှာအဖွင့်ဒီမှာအပိတ်လို့ထင်သွားတယ်တကယ်လို့ဒီ program ကျွန်တော် run เสียမလို့ပါဘူးမ run လဲကျွန်တော်မှားနေမှတည်နေပြီဒီမှာလာပြီးတော့ IDE ကအနီရောင်လေးတွေအောက်မှာပြနေပြီမင်းဆို run ကြည့်ခြင်းနဲ့ဆိုလဲ run ကြည့်ပါလာကြည့်လိုက်ရင် fox error ဖြစ်နေတယ်ဘာ error အမျိုးအစားလဲဆိုတော့ syntax error အမျိုးအစားဘာကြောင့်လဲ unexpected bad unexpected ဆိုတော့မျောလင်းမထားတဲ့ bad ဆိုတဲ့စကားလုံးဝင်လာလို့တယ်ဟုတ်ပြီကျွန်တော်တို့အဲ့ဒါဆိုရင်ဒါလေးကိုဖြတ်ပြီး run မယ်ဆိုရင်ရောဒါဆိုရင်ကျွန်တော်ကအားလုံးက app and running ဖြစ်သွားမယ် there is a bad dog at the backyard ဒါပေတိကျွန်တော်တို့ကဒီ bad dog လေးကိုဘာဖြစ်စေချင်တာအောင်ထင်ရှားစေချင်တာတပည့်ကုန်းနဲ့ရေးခုရေးရမှကျေနပ်မှာအဲ့ဒီအချိန်မှာကျွန်တော်ကဟဲ့ဒီတပည့်ကုန်းလေးကို PHP ကို escape လုပ်ခိုင်းမယ် escape လုပ်ခိုင်းနေဆိုကျွန်တော်ဒီရှေ့မှာတပည့်ကုန်းလေးရဲ့ရှေ့မှာ backslash ထည့်လိုက်မယ်ဟုတ်ပြီနော် escape ဆိုတာဒီကောင်ကိုကျော်ဝါလိုက်တယ်ပေါ့အဲနော်ပြီးရင်ဒီမှာလည်းကျွန်တော်တို့ကdouble quote လေးကို escape လုပ်ခိုင်းမယ်အဲ့ဒါဆိုရင်ကျွန်တော်ပြည့်နေတာရှိလားမရှိတော့ဘူးတခြားကြည့်လိုက် there's a bad dog at the backyard ဆိုပြီးဝင်လာတယ်ဒါကိုကျွန်တော်တို့ escape လို့ခေါ်တာ PHP ကလက်တက်မခံနဲ့
format တွေ PHP ရဲ့လက်တင်မခံတဲ့ code တွေကိုရေးထားမိပြီးတူမဟုတ်assign လုပ်ထားမိပြီးဆိုရင်ကျွန်တော်တို့က၎င်း code တွေဖြစ်တဲ့ data double code တို့ PHP ကဒီလို join လို့မရအောင်လေးကြားရဲမှာเนาะအဲ့ဒါဆိုကျွန်တော်က double code လေးမဖြစ်နေပါချင်း sk string လေးနဲ့တွားတယ်ဒီမှာလည်း sk string လေးနဲ့တွားတယ်ဟုတ်ပြီနော်sk strip sk လုံးမဲ့ backward slash လေးနဲ့တွားရတယ်လို့နော်ဒီမှာ refresh လုပ်ရင်အားလုံး up and running ဖြစ်နေတယ်ဒါပေတိတချို့ကတော့ကျွန်တော် single code လေးပဲလိုချင်နေဆိုရင်ပြဿနာရှိမှာမဖြီးဘူး single code ကနော်အခုချိန်မှာ single code ကဒီမှာ up and running ပဲ ac ပဲဟာဟာပဲနော် bad dog okay ဒီကနေပြီးတော့အဖွင့် double code ဒီကနေအပိတ်ပြေးပြေးနားလဲဒီကောင်ဟို double က double နဲ့ဖွင့် double နဲ့ပိတ်မယ်ဆိုတာဒီကြားထဲလာမလျှော့ဘူးတိုးတော်ညာဒီမှာကျွန်တော်တို့က single code ထားခဲ့တယ်ဆိုရင်ရော single code ဒီမှာလည်း single code ထားခဲ့တယ်။ဒါဆိုရင် single code အဖွင့်ဒီကောင်ကပင် PHP ဟိုနောက်ဆုံးကအပိတ်လို့မမြင်ဘူး။ဒီကောင် single code ဖွင့်တယ်ဒီကောင် single code ပိတ်တယ်။ပင်ဒီကောင် single code ဖွင့်တယ်ဒီကောင် single code ပိတ်တယ်။အဲ့တော့ကြားရဲက bad dog ကဟာဝါတယ်။အဲ့ဒီညကဒီမှာကျွန်တော်က double code လာထည့်ရင်ရောအဲ့ဒါဆိုရင်လည်းကျွန်တော်ကပြဿနာကိုရှင်းပြီးသားဖြစ်သွားမယ်။ဒါပေတိတချို့ကခေါင်းတောက်နဲ့ကျွန်တော်ကဒီ bad dog ကိုမှ single code လေးနဲ့ပဲအုပ်ချင်တာ double code နဲ့မအုပ်ချင်ဘူးဆိုပြီးတော့ပြဿနာဖြစ်နိုင်တယ်။ဒီလို condition မျိုးရောက်လာရင်လည်းကျွန်တော်က sk character ဖြစ်တဲ့ backslash ကိုသုံးပြီးတော့ single code ကို sk လုပ်ပေးလို့ရတယ်။ခုအချိန်မှာကျွန်တော် bin run လုပ်လိုက်ရင် single code နဲ့ sk လုပ်ထားတော့အားလုံး backslash နဲ့ sk လုပ်ထားတော့အားလုံး okay နဲ့တွေ့လိမ့်မယ်။ပြီးတော့ကျွန်တော်နှစ်ခုကိုလေ့လာပြီးသွားပြီ backslash နဲ့ sk bin လုပ်တာ။ဘယ်အချိန်မှာလဲ php ရဲ့ latin မခံထားတဲ့ double code ထဲမှာ double code ထည့်အုပ်ထည့်ထားတဲ့ char string ထည့်ထားတော့ single code ထဲမှာ single code ထည့်ထားတဲ့ char string ထည့်ထားတော့ okay ဒါဆိုကျွန်တော်ထပ်ပြီးလေ့လာကြပါရှိလေကျွန်တော်ပြောခဲ့တာအမတချို့လူတွေကပို့ပြီးဆိုးလာတယ်နော်တချို့တွေကဘလို့ပို့ဆိုးလဲဆိုတော့ကျွန်တော်ကအဲ့ဒီ bad dot လေးရဲ့ရှေ့မှာမှာတဲ့ဒီလိုပေါ့ဗျာနော်အဲ့ဒီ bad dot လေးရဲ့ရှေ့မှာမှာတော့ဘာပါခြင်းနေတာလဲဆိုတော့ forward slash လေးပါခြင်းနေတာတဲ့ဟုတ်ပြီနော် forward slash လေးဒီမှာကျွန်တော်ကအခု bad dot ရဲ့ရှေ့မှာ forward slash လေးလာပါပြီးအဖြေထုတ်ချင်တာတဲ့ထုတ်တဲ့ခါကျရင်ဟုတ်ပြီနော်အဲ့လိုပြဿနာမျိုးကြုံရတတ်တယ်ဘယ်အချိန်မှာကြုံရလဲဆိုတော့တကယ်တော့ပြဿနာမျိုးမကြုံရပါဘူးဒါပေမဲ့ကျွန်တော်တို့ကဟုတ်ပိတ်တက်ထည့်လိုက်တဲ့ input fee တွေအားလုံးဥပမာ post တင်ဖို့အတွက်ပိတ်တက်ထည့်ခိုင်းတဲ့ input fee အားလုံးမှာဒီလိုပြဿနာတွေပေါ်လာတယ်ပိတ်တက်ကစာပေးရေးတက်တာ programmatic ကဘယ်အမှားနိုင် programmatically အမှားနိုင်တဲ့အမှားတွေကိုသူမသိဘူးဒါဆိုကျွန်တော်ကပြုပြင်ပေးရတယ်နော်အဲ့တော့ကျွန်တော်ကဒီမှာလာပြီး bus လက်လေးတစ်ချောင်းထပ်ထည့်လိုက်တယ်ပိတ်တက် bus လက်လိုချင်တယ်ဆိုလို့ပြဿနာကဒုက္ခနဲ့လှလာကြီးတိုးသွားတယ်မှားသွားတယ်ပေါ့နော်အဲ့တော့ bus လက်လေးပါချင်တယ်ဆိုရင်ဒီ bus လက်ကို scale လုပ်ဖို့လိုတယ်အဆုံးကကျွန်တော်ကဘာကို scale လုပ်ရအောင်single code ကို scale လုပ်ရတာဒီ bus slash ကို scale လုပ်မယ်ဆိုကျွန်တော်နောက်ထပ် bus slash တစ်လုံးထပ်ထည့်ပြီးအားလုံး bus slash နှလုံးနဲ့ scale လုပ်ရတော့မလား bus slash bad dog ဆိုပြီးပေါ်သွားတယ်ဒီ bus slash ကို scale လုပ်မယ်ဆို back slash နှစ်ခုနဲ့ scale လုပ်တယ်ဟုတ်ပြီနော် what done အဲ့တော့ကျွန်တော်က bus slash scale လုပ်တာလည်းတည်သွားပြီဒါဆိုရင်ကျွန်တော်တို့က dollar sign ကို scale လုပ်ကြည့်တော့မယ်ဟုတ်ပြီအဲ့တော့ dollar sign ကို scale လုပ်မယ်ဆို back slash scale လုပ်တာလေးကိုခဏနားထားလိုက်မယ်ပြီးရင်ကျွန်တော်မှလာပြီးတော့dollar sign bad dog လို့ပြောလိုက်မယ်ဒါဆိုရင်မိတ်ဆွေတို့ဒီမှာလာကြည့်လိုက် single code နဲ့ dollar sign bad dog အားလုံး okay တယ်တိုးတော်ညကျွန်တော်တို့ကဒီမှာလာပြီးတော့ single code နဲ့မဟုတ်ဘဲနဲ့ double code နဲ့အလုပ်လုပ်လိုက်မယ် single code ကပါ variable ကိုနားမလည်ဘူးเนาะ double code ကတော့လည်းနားလည်တာအခုနားလည်တော့ပြဿနာတက်ပြီပါတယ်လေတဲ့မင်းပြောတာ bad ဆိုတဲ့ variable ကိုပြောနေတယ်တဲ့ဟုတ်ပြီเนาะကျွန်တော်အရင်တော့ပါထုတ်ခဲ့လဲ dollar sign name ဆိုပြီးတော့မောင်မောင်လို့ပြီးလိုက်တယ်ပေါ့เนาะမောင်မောင်လို့ပြီးလိုက်တယ်၎င်းနေဦးမှာမှာလာပြီးကျွန်တော်တို့ echo ဆိုပြီးတော့ his name x name လို့လာပြီးတယ်ဟုတ်တယ်မလားအဲ့တော့ဒီ name ကြီးမှာ program run တိုက်ရအောင်မောင်မောင်အစားဝင်လာတယ်ဒီသဘောပဲကိုကျွန်တော်တို့ကပါတယ်အခုပြဿနာ there is a bag so bag ဆိုတဲ့ variable ရှိရတယ်လို့ php ကလိုက်ရှာတာဥမာမှာလာပြီး bag ဆိုတဲ့ variable က not good လို့ကျွန်တော်တို့ပြောလိုက်မယ်ပေါ့ not good လို့ပြောလိုက်ရတယ်မှာလာပြီးပြန် run ကြည့်ရင်တော့ up and running not good ဆိုပြီးတော့ဘယ်လိုနေရာမှာအစားလာထုံလဲဒီ bag နေရာမှာအစားထုံဒါပေမဲ့ကျွန်တော်အဲ့လိုဖြစ်ချင်တာမဟုတ်ဘူးကျောင်းကအဖြေထုတ်ရင်ဒီလိုလေးကိုအဖြေထုတ်ချင်တာအဲဒေါ်လာဆိုင်လေးပါပြီးတော့ကိုအဖြေထုတ်ချင်တာဟုတ်တယ်မလားပြဿနာကနော်ဒေါ်လာဆိုင်လေးပါပြီးတော့အဲ့လိုအဖြေထုတ်ချင်တယ်ဒါဆိုရင်ကျောင်းဒေါ်လာဆိုင်ကို SK လုပ်ပြီးမှရမယ်ဘာကြောင့်လဲ PHP ကအဲ့ဒါကိုပါတာပြန်နေလို့မပြန်နဲ့ main compile မလုပ်နဲ့ trans compile မဟုတ်ဘူးနော် PHP က compile language မဟုတ်ဘူး transpile လို့တော့ translate လုပ်တာနော် or real one runtime မှာအဲ့တော့ဒီမှာ live bash line နဲ့ခံပေးလိုက်အဲ့ဒါဆိုရင်သူကလည်း SK ဖြစ်သွားမယ်ဒေါ်လာဆိုင် bib dog ဆိုဖြစ်သွားမှာနော်what damn အဲ့တော့ကျွန်တော်လေးခုကိုလေ့လာခဲ့တဲ့ဘာတွေလဲပထမကျွန်တော်တို့လေ့လာတာက single code escaping single code escaping assign single code escaping escaping and what did we learn for the second time it doubling double code escaping escaping and the third what we learn is
Okay, best luck escaping. BACKSLASA, best luck, ESCBING, escaping. And the last one is dollar sign, DOLLA, dollar SIGM, sign, EXCEBING, escaping. Okay, what time? And I'll escaping Limu Jam TV. Did you get a lot of it? Did you get in a wife of Gulaba? Sandy Gura.org.